Jesu Shin, Ega Maha Kametana Sriya, Vadana Tanwara, Monle Siaro Piaji, Nasete, Ala, Natong Agune, Nya Konanai Dwe, Hoja Somado Muato, Kana Nyan Yap, 80 Puk, Padesa Tamopa, Eado, Amasashe. Nendo Nenda Ngava, Ayum Pui, Yinya Pia Pia, Beloja. Yarana Dea Yarana Tanga Yarana Viva Siantamaro Yotemiano Lesomo Shiko Puzo Umyo Malayo Dojato Puzo Tapana Masirana Tada Pinyawriya Lo Jamilo Alo Sia Dona Ato Maomati Mianeto Nekbanto Lagao Dokha Kate Chonyaya Piato Nekbanto Lagao The town Yakirida the Chok Yanya Tenga Piato Nekbanto Lagao Mimi Rajaku Ato Sepset Dogi Patana Nyandi Lemian Zamenya to Jesus Pia Nekbanto Myemau Bula Nanya Di Pisi Mula Nabia the Cock Mula Nabia, the Son of Ku, Equador, Yamasama, Egumiani, Tumba Asa, Nia Mula, Rotowane, Kala Tomia, Chia Nase, Ishetuego, Luejema, Adi, Adiama, Lujami. Namo Tata Bhagavato Arahato Samma Buddhata Namo Tata Bhagavato Arahato Samma Buddhata Namo Tata Bhagavato Arahato Samma Buddhata Tia Nade Tia Atukta Tia Lela de Soda Mimi Kana Mashide Tiane Adi Nyene Tatwa Bulu no Shide Tia Soda Yin se Luna Jamala Kanangaba. Chia se New Davi La Kanangaba. Kanangaba Amandi, E Kanangaba Dia Poma. Lunet the Matet Walo, a Matma Adima. Are you some Madi Majola? A Bandito, a Majota, no? A Majon Decadity Majola. E Kanangava, maybe a Mabiela. Javi Mabiela. A big Godiro, kind of Yede Luyumla.
အပြည့်ကိုသိတော့ခိုင်နေမြဲတယ်ယူတဲ့တတ္တရာတိတိမပြုတ်ဘူးနောက်ခန္ဓာအစားထိုးတာသိတော့ဘဝပြည့်တယ်လို့ယူအောင်မလားအစားထိုးတာသိတော့ဘာကြောင့်ဥစ္စေရအယူမပြုတ်လားခန္ဓာ၅ပါးလို့အမှန်တင်တက်္ကာတိတိပြုတ်တယ်နော်တတ္တရာတိတိဥစ္စာတိတက်္ကာတိတိပြုတ်သောတာပန်မောသောတာပန်ဖြင့်ချမ်းသာရှိဖို့မရဘူးလို့ဘလောက်ထိချမ်းသာတယ်လက်ရှိသေးပုံမကောင်းလားမဟာနယ်မီးကြီးကိုထောက်အောင်မယ်နော်မဟာနယ်မီးတိုင်းတစ်ပါးသွားတယ်လာတဲ့ကစစ်တီဘောပါလည်းနဲ့တွေ့ရှင်းနဲ့ညင်းနဲ့ဒီနေ့တွေ့ရှင်းနေညင်းကိုကြောက်လွန်းလို့တရားကိုတစ်စိပါသတိမရဘူးတဲ့ကြားတယ်အမြတ်စွာဘုရားရှင်ကိုလည်းတွေ့လို့အရှင်ဗျာဒီပြီးတော့ဤကဲတိုင်းတစ်ပါးသွားတယ်ကရှင်းနဲ့တွေ့တယ်ညင်းနဲ့ဒီနေ့တွေ့တယ်အဲ့ဒီကတရားကိုတစ်စိပါသတိမရအဲ့တဲ့အချိန်မှာတပည့်တော်ကိုဆင်နှင်းလို့တပည့်တော်တည်သွားရင်ဘယ်ဘဝအများရောက်မလဲလို့မလျှောက်ဘူးလားသူ့ကိုယ်သူသောတာပန်လို့မသိဘူးနော်ပယ်တဲ့တရားသူပယ်ပြီးပြီကြားရလားအဲ့ဒီခါကျမှဘုရားရှင်ဟောလည်းမာနမင်းကြီးငါဥမာလေးနဲ့ပြောမယ်တတိထားတယ်နော်ငါဥမာလေးနဲ့ပြောမယ်တဲ့တတိထားထောဘက်အိုးကြီးကိုထောဘက်ရှိသေးတဲ့ဂေကမြစ်ကိုကူးသွားမှာပေါ့ရေလေလောက်လဲတွဲတော့ရောက်တကတူစုတွေငုတ်တွေနဲ့တိုက်ပြီးတော့အိုးကြီးကွဲမသွားဘူးလားကွဲသွားပါဘူးအဲ့ဒါအိုးကြီးကပေါ်မလားမြုပ်မလားမြုပ်ပါဗျာအိုးထဲမှာထည့်ထားတဲ့စီတွေကြတော့မြုပ်မလားပေါ်မလားပေါ်ပါဗျာမာနခန္ဓာကိုယ်ကြချိစခေါင်းဆုံးတစ်ခုလုံးခေါ်တော့ခန္ဓာကိုယ်ကြီးကတော့ဆင်းနေရင်ပြားသွားမှာတဲ့နော်အဲ့ဒါအသိဉာဏ်လေးကတော့လွတ်ရမနေဘူးလားတဲ့ဖလောင်းများအားရကြမေ့တာတော့အပေကိုမကြဘူးငါ့ကွယ်ဟမ်မာနမိရတိတ်တိမခံလားသေဂာတိတိပြုတ်ဖို့အရေးကြီးတယ်နော်သေဂာတိတိမပြုတ်အင်မတန်ကြောက်စရာကောင်းတယ်ကြားလားဧရကပတ္တယဟန်ဆိုတာကတ္တပမြတ်စွာဘုရားသာသနာတော်မှာအနှစ်2000သီလကိုထိမ့်သိမ့်နေကြရလားအဲ့ဒါသီလထိမ့်သိမ့်လို့တရားလေ့ကျင့်နေတယ်တနေ့တနေ့ဆွမ်းခံကြွမြစ်ကြီးစိုးရေတွေကတိုးလှိုင်းတွေကပုတ်ဘွတ်တွေကမှုတ်မှောက်မှဆိုလို့ကမ်းဖြစ်ကိုလည်းနေရမ်းကြည့်တော့ပိမ့်ဖြစ်လဲကြိုင်ပြီးတော့ပြက်ပါလာတယ်တေးမွားတော့အဘက်လေးပေါ့ကွာဒေသနာမကြားလဲရဘူးအဲ့ရလေးစိမနာကြည့်ရဟန်းကတပါးပါမတွေ့၄၅6လောက်ကြာတဲ့ခါကျတော့မကြမ်းမှဖြစ်လာတယ်ဖြစ်တော့သူ့ဝေဒနာကတနေ့တည်းပါတိုးတက်လာတယ်တနေ့တနေ့ဝေဒနာတွေကတိုးပြင်းပြင်းထန်ထန်ဖြစ်တေဝေဒနာတော့မဆုတ်တော့ဘူးတေဝေဒနာနဲ့ခန္ဓာဇတ်တင်းတော့မှာပဲငါဖာပြစ်တင်ရှိတယ်လဲလို့တီလာကိုမစစ်ဆေးဘူးလားအဲ့တော့ဆွမ်းခံသွားတဲ့အခါမှာပင်ကိုလေဘောကပေးဖေးတဲ့ကပြက်ပါလာတာလေးကိုသူတတိရတယ်နော်သူ့စိတ်ထဲမှာတန်တရားတွေဖြစ်မလာဘူးလားကိုယ်စနိဝရနဲ့မဝင်ဘူးလားအဲ့ဒါနဲ့အဲ့တဲ့စိတ်နဲ့ဝင်ရင်ချုပ်လို့ငင်းကမြစ်ထဲမှာပေးကုန်လို့ကြည့်တဲ့နဂါကြီးသွားဖြစ်တယ်ဧရကပတ္တနဂါအနှစ်တောင်ထိမ့်သိတဲ့ဒီလားလည်းမကဲနိုင်ဘူးပဲနော်ကြောက်စရာမကောင်းလားဟေးတေဂါတိတိပြုတ်တဲ့သူရာမှုကအတော့သမားတို့အိမ်မတန်နေ့စဉ်နဲ့ပန်ဖို့ခိုးနေတဲ့မေဖရာတို့တွေကုတ်စာကြွမ်းမတို့တွေနေ့စဉ်တော့ခိုးနေတဲ့တိုးဖို့ကြွမ်းမနော်မျက်စံဖြတ်ရှင်တဲ့အတွက်သစ္ဆန္ဒခန္ဓာတရားပြိဿသုတ်ပတ်တရားကိုကြားနာတော့တမစ်တဖို့ရတော့သောတာပန်မဖြစ်လားရဲ့ပြီးတဲ့နေ့ကစခိုးသေးရလားမခိုးတော့ဘူးကြားရလားအဲ့လိုလေ့လာဖို့မကောင်းလားလေ့လာအဲ့ဒါသဘောပေါက်ဖို့လို့သိဖို့လို့တယ်စဉ်းစားကြတမစ်တဖို့ရဖို့အရေးကြီးတယ်တေကာတိတိပြုတ်ဖို့အရေးကြီးတယ်တေကာတိတိမပြုတ်စိတ်မချဘူးနော်ပေါ်တိုင်နေလို့တော်ပါမလားအဲ့ကြောင့်ခန္ဓာသိဖို့မလိုဘူးလားသစ္စာသိဖို့မလိုဘူးလားရိစ္ဆာသုတ်ပဲကြောင်းကျိုးသိဖို့မလိုဘူးလားအဲ့တော့မရသေးတဲ့ပုဂ္ဂိုလ်ရလေအောင်ရပြီးသားပုဂ္ဂိုလ်လုံးကိစ္စပြီးအောင်မျက်စိပေါက်ကစမနောဒွါရအထိမှန်လေးခန္ဓာဖွဲ့ကြစကုမျက်စိကိုစေတိုက်တော့စက္ကဝိညာဉ်ပေါ်ပါသည်
Thank you.
တုနှင့်ဓမ္မယုံကိုခန္ဓာဖွဲ့သောယူဘက်ခန္ဓာဖြစ်ပါသည်နာမခန္ဓာ၄ပါးနှင့်ယူဘက်ခန္ဓာပေါင်းသောခန္ဓာ၅ပါးဖြစ်ပါသည်မနောအရှိကိုဓမ္မယုံတိုက်သောဉာဏ်သိစိတ်ပေါ်ပါသည်ဓမ္မယုံတရားပေါ်မှာပုဂ္ဂိုလ်တော်အနေနဲ့ဉာဏ်သိစိတ်ကစိတ်ဝေဒနာပညာစေတနာကစေတသိက်စိတ်စေတသိက်အာရယဝတ္ထုနှင့်ဓမ္မယုံကယုတ်စိတ်စေတသိက်ယုတ်မနောအရှိကိုဓမ္မယုံတိုက်သောဉာဏ်သိစိတ်ပေါ်ပါသည်ဓမ္မယုံတရားပေါ်မှာပုဂ္ဂိုလ်တော်အနေနဲ့ဉာဏ်သိတာကနံတရားအာရယဝတ္ထုနှင့်ဓမ္မယုံကယုတ်တရားယုတ်ယုတ်တစ်ပါး6 တွာရခန္ဓာဖွဲ့ကြည့်တော့လူအစားသားနဲ့အစားသားဓမ္မအစားသားတိရစ္ဆာန်အစားသားပြိတ္တာအတူရကအစားသားတွေ့ရလားခန္ဓာ၅ပါးတွေ့တယ်လူနဲ့ဓမ္မတ attva မတွေ့တာရှိလို့လားမရှိလို့လားမရှိလို့ပါဗျာမရှိရင်လူဆွဲနဲ့ဆွဲဓမ္မဆွဲကြလူသိတယ်လားတွေ့တဲ့တရားကလူနဲ့ဓမ္မလားခန္ဓာ၅ပါးဒီခန္ဓာ၅ပါးပဲပုံပဲလေးရှိတာလဲစိစိတ်ပုံမကောင်းကောင်းပါဗျာယူဘက်ခန္ဓာဖက်သဘောရှိတယ်လားဝေဒနာခန္ဓာဖက်သဘောရှိတယ်လားသိညစ်ခန္ဓာဖက်သဘောရှိတယ်သင်္ခါရခန္ဓာဖက်သဘောရှိတယ်ဝိညာဉ်နဲ့ခန္ဓာဖက်သဘောရှိတယ်ဒီခန္ဓာ၅ပါးကမြင်ပြီးရင်ပြည့်ကြားပြီးရင်ပြည့်နားပြီးရင်ပြည့်စားပြီးရင်ပြည့်ထိပြီးရင်ပြည့်သိပြီးရင်ပြည့်ဆိုတော့ခန္ဓာ၅ပါးတွေ့တယ်လားမရှိတာတွေ့မရှိရင်ဘယ်လိုဆွဲမလဲလူနဲ့ဓမ္မတ attva ကအစကတည်းကမရှိချင်းကြောင့်စွဲကြလို့သိတယ်နော်ရှိတယ်ဆိုတော့ခန္ဓာ၅ပါးဖြစ်ပြီးတော့မပြည့်အစွဲခံရလားဟဲ့တော်စတဲ့ဂါတိတွေမပြုတ်လားတဲဂါတိတွေပြုတ်တဲ့ပုဂ္ဂိုလ်ကာယကံနဲ့ပတ်သက်တဲ့အကုသိုလ်ပါဏာတိပါဒအရိဏတာကာသုဆံစာရကံတွေပြုံးမလားတဲဂါတိတွေပြုတ်တဲ့ပုဂ္ဂိုလ်ဝစီကံနဲ့ပတ်သက်တဲ့အကုသိုလ်မုသာဝါဒပိဋကဝါစာပရုဒ္ဒဝါစာတန်ဖက်လာဝါစာပြုံးမလားပြုပါဗျာတဲဂါတိတွေပြုတ်တဲ့ပုဂ္ဂိုလ်မနောကံနဲ့ပတ်သက်တဲ့အဘိဇာဗျာပါဒမိစ္ဆာတိတိပြုံးမလားပြုတော့ပါဗျာတောင်းရှေးဆရာတော်သမတော်ဒီတက်သက်ခိုးမှုကာမိတုမုသာမိစ္ဆာကဲ့တော့ကမှတ်ပါသောတာပန်လေနော်သောတာပန်ဖြစ်ချမ်းသာရှိကိုရပြီကြားလားဆက်ပြီးတော့နေလားငါလားကြိုးစားမယ်ဆိုရင်ဓမ္မဒိဏကဲ့သို့သောတာပန်ကသရဂံကအနာဂံအနာယကိစ္စပြီးမသွားလားဟဲ့ပြီးပါပါဘယ်တော့များအာရကြကောင်းတယ်လဲနော်ဒါကြောင့်တော့ခန္ဓာဖွဲ့ဆိုတော့6 တွာရမှာအာဟုတိဖြစ်မဲ့ခိစ္စတန်တရားလည်းမဲ့ခိစ္စတွေကိုတိုက်ဆိုင်တဲ့ကသတိပြုဖို့မကောင်းလားကဲလူတယောက်ကိုဥမာကမလေးမခန့်အတိပြည့်ရှေ့ကွဲလောက်အောင်သူ့ကိုမြင်မကောင်းတာတွေကိုပြမှာပေါ့အဲ့လိုပြတဲ့အခါအမြင်ခိုင်းတယ်လို့စိတ်မဆိုးဘူးလားငါ့ကိုမလေးမခန့်သူတို့လို့ရမှာလားအတိပြည့်ရှေ့ကွဲနဲ့တရားဆွဲမယ်ဘလူဒီမြင်တဲ့တိတ်တွေမပြောယူဘူးလားအဲ့ဒါကုသိုလ်လားအကုသိုလ်ကဲအကုသိုလ်ဘယ်ကဖြစ်တာလဲဘယ်ကစတာလဲစိတ်သိဖို့မကောင်းလားကဲမျက်စိနဲ့ဆင်ရလူလားအစင်းလားအစင်းပါဗျာအစင်းကိုမြင်တဲ့အခါပုဂ္ဂိုလ်တ attva တွေ့သိရလားတွေ့ပါဗျာပုဂ္ဂိုလ်တ attva တွေ့လူကတွေ့ပါမလားတွေ့ပါဗျာမတွေ့ရမတော်တော်တွေကမြင်သိရလားအမြင်ခံကမတော်တော်လားအစင်းတယ်လားအစင်းတယ်ပါဗျာမျက်စိအကြည့်ရှိတော့ယူပါအောင်ဆင်းတက်တယ်နော်မြင်တဲ့စိတ်မပေါ်လားပေါ်ပါဗျာငါမြင်တာလားမြင်သိတယ်တဝိညာဉ်တဲ့မြင်သိလို့ဖြစ်ကြလားဖြစ်ပါဗျာမဖြစ်သူနဲ့သာဇာတဖြစ်တဲ့ဝေဒနာတင်ညာစေရနာမှာပါလားပါပါဗျာအစေလို့ခံစားတာလူလားဝေဒနာဝေဒနာပါဗျာနတ်လားဝေဒနာဝေဒနာပါဗျာမြမလားဝေဒနာဝေဒနာပါဗျာအစေလို့ပတ်တာလူနဲ့သမာလားတင်ညာတင်ညာပါဗျာ
Khanda no se sora meza tungala sirana. Verana tenya sirana tongku pong no name khanda leba me pila. Ileba pisoma mienti se pheta no. Lunet jamala name khanda leba. Nyese ajiva matoryo hukena. Yubayong senga matoryo hukena. Khanda phujira yupet khanda myala. Name khanda leba ne yupet khanda pao. Khanda ngava yare no. Elo khanda phujira roda pheti yala. Elo chawna kirita. Akudu phime niyari tanda leme krisari jalo. Khanda phoyare jala. Elo sidi bomo kauna. Lujiyoka nane pati pilo sema bo. Seme adibi shikwelong sema bo no. Sere ka titiyawa alila mishire boko. Sema sobula soma. Nga wo sera makani bukwe. Lage bula. Sena. Jayen tadi lo mo bula. Tadi pyule de kha ja do lula atan. Sera la atan. Atan lo jara toda wunyen no. Nan liya me ya. Toda ji ne atan ga yuk liya me ya. Naw na pa bo. Sera la ne ni yo. Na ga tiya ko na nyen ga khanda hle lo mo bu la. Khanda hle da ka pokko tattwa dwi ti ya. Pokko tattwa sera ga dwi ti ya. Dwi de tiya ga sera la ne ni yo. Elo le la pho mo kaung la. Lo so ya ga doda mo phit pa ma la. အဲ့ဒါခန္ဓာဖြစ်ကိုလှည့်တဲ့ပုလို့တာအဲ့လိုစိတိပုံမကောင်းလားဒီမှာပင်လားနော်မသိပင်နေပါမလားစေသာအဲ့ဒါကမကြသူကြဘူးဖြတ်မယ်ကြောက်ဖြောင်းသားကောင်းကောင်းဖွေးဖွေးလေးတပိတ်သာလုံးပြီးတဲ့ကြောက်ဖြောင်းသားနေလှမ်းလိုက်နေလှမ်းတော့ကပြော့မလားဘူးလားပြော့တဲ့ကောင်တော်လေးကိုအစဉ်ပြေးတဲ့အခါဆင်ဖြူတော်ကြီးလို့လိုက်တာပေါ့နော်တီပီတတဆွေကုန်ကြီးပေါ့အဲ့တော့စပွဲပေါ်မှာတင်ထားတရားနာပြိဿတ်တွေမင်းတို့ဘာတွေမြင်တယ်လဲလို့မေးရင်ဘယ်လိုဖြေပေးမလဲဆင်ဖြူတော်မြင်တယ်အဲ့လိုစိတ်ပုံပုံကောင်းလားဒီချာချာလေးလားနော်ကဲအဲ့ဒီဆင်ဖြူတော်ကိုဆွမ်းလန်းရှာတော်ဘုရားကြီးဘယ်လိုဟောတယ်လဲအရှိကိုကြည့်မရှိတာမြင်တတ်တယ်ပုထုဇံကံတဲ့ကြားလားအရှိကိုကြည့်မရှိတာမြင်တတ်တယ်အဲ့ဒီဆင်ဖြူတော်နဲ့နေလှမ်းလိုက်နော်နေလှမ်းလို့ပြောတဲ့အခါပေါက်ပေါက်ဆိုများဆုပ်တယ်လို့ဘယ်ပြန်ညာပြန်ဆုပ်ကြည့်ဆင်ဖြူတော်တွေ့မလားဖျောင်းလုံးတွေ့မလားဖျောင်းလုံးတွေ့မယ်နော်အဲ့ဒီဖျောင်းလုံးကိုတခါပြန်ပြီးတော့တပိတ်သာရှိတာတကြက်သားစီစုပြီးခါမှကြက်ချင်းတရားပေါ့နော်အယုတ်ပေါင်းတရားလို့လိုက်တာပေါ့လူယုတ်နဲ့ယုတ်ဗြဟ္မာယုတ်သရုပ်ဆံယုတ်တွေလေအယုတ်ပေါင်းတရားစပွဲပေါ်မှာအကုန်လုံးဖြတ်နေတာတရားနာပြိဿတ်တွေဘာတွေမြင်လဲလို့မင်းဘယ်လိုဖြေပေးမလဲယုတ်ပေါင်းတရားမြင်တယ်နော်အဲ့ဒါနင်းလှမ်းပြီးတော့မှအကုန်လုံးစုပြီးတော့ခြေထောက်နဲ့နင်းကြည့်လိုက်နေပြီးတော့မှပေါက်ပေါက်ဆုပ်တယ်လို့ဘယ်ပြန်ညာပြန်ဆုပ်ကြည့်လိုက်တဲ့အခါကျတော့အယုတ်ပေါင်းတရားတွေ့တာလားဖျောင်းလုံးတွေ့တာတကယ်ရှိတာကအယုတ်ပေါင်းတရားလားဖျောင်းလားဘုရားပြတဲ့ဝိဇ္ဇာမြင့်ပန်တက်ကြည့်တော့ဖျောင်းလားအရှင်းတယ်လားမြင်တာကိုတင်ညာဖုံးတယ်တင်ညာတင်ကရှင်းမှတင်ကပြိမယ်မြင်တာကအရှင်းတာကိုမြင်တာတင်ညာကဆင်ဖြူတော့တင်ညာကအယုတ်ပေါင်းတရားလားစိစိပုံပုံကောင်းလားအဲ့ဒီတင်ညာကိုမြတ်စွာဘုရားကဘယ်လိုဟောတာလဲလို့စသစ်ပုံပုံကောင်းလားတန်းနှစ်ပမာဏတော့မဟုတ်ဘူးလားတန်းလေးဆိုတာတကူကဆုံကြတော့အပေါ်ကနေအောင်ကကြောက်အောက်ကမြေခိုးကမိုးတောင်မြေကြီးရေပြေလို့မထင်ဘူးလားဟဲ့ဒါသမင်အပေါင်းကမုတ်ဆိုးရန်ကြောက်ပြီးတော့ပုံချုံနေကြတာနော်အဲ့တော့ရေငဲ့တဲ့ပြက်တာရေဆန်လာတဲ့ကရေရှာထွက်မလာဘူးလားကံပါဘောကရက်ကြည့်လိုက်တဲ့ကအောက်မှာရေပြင်ကြီးပေါ့ကွာရှင်းပြီးတော့မသွားရဘူးလားရှင်းသွားတော့ကရေတွေ့ရလားတောင်ပြင်ကြီးနော်အဲ့ဒါမော့ကြည့်တော့ကရေကရှင်းမှာကိုတပြားတော့ဆစ်ပြီးတော့မသွားဘူးလားသွားတဲ့ကတပြားလည်းရောက်တဲ့ကရေတွေ့ရလားမော့ကြည့်တော့ကရှင်းမှာပေါ့
အဲ့ဒါဆက်ပြီးတော့လက်သွားတာသားသမီးအပေါင်းရေငက်ပြီးတော့မတည်ကြလားရေတော့လို့တည်ရတာလားငဲ့လို့တည်ရတာအခုလေတရားနာပြိဿတ်ဒီတိုင်းနှစ်ပမာဏဆိုတဲ့အတိုင်းလူချမ်းသာရှာကြတာနဲ့ချမ်းသာရှာတာမြန်မာချမ်းသာရှာတာတွေ့ကြပြီလားမရှိလို့မတွေ့တာလေမရှိတော့မရှိတာရှာတွေ့ပါမလားကွယ်စဉ်းစားနော်သားတဲ့ပေါင်းရေးရှာတော့လို့တောင်တဲ့နှစ်ပမာဏလို့မောဘူးလားစိတ်ကထင်တာကွယ်နော်အဲ့လိုစိတ်ပုံမကောင်းလားဒါကြောင့်သိဉ္ဇခန္ဓာတဲ့နှစ်ပမာဝေဒနာခန္ဓာကရေပွက်ပမာယူဘက်ခန္ဓာရေမြုပ်ပမာဏမောဘူးလားအဲ့လိုစိတ်ပုံလို့လေကွယ်အမှန်ပြီးတော့အမှားမပြောက်လားအဲ့ဒါကြောင့်မလို့အဝိဇ္ဇာမြေလုံးနဲ့ပြက်ကြီးက32ပုံကွယ်ကြားရလားစိတ်ပုံမကောင်းလားအဲ့ဒါဝိညာဉ်နဲ့ခန္ဓာနဲ့အဝိဇ္ဇာမြေလုံးတွဲကြည့်တော့ကောင်ဟော32ပုံပေါက်တော့တာကြားရလားစဉ်းစားပုံမကောင်းလားကဲကိုထင်တာနေတွေ့တဲ့တရားကနိုင်နေုံနော်ထင်တာကလူနဲ့ပြောပါဘောထင်တာနဲ့တွေ့တာကအမှန်မရဘူးလားမတွေ့တာရှိလို့လားမရှိလို့မရှိရင်ဘယ်လိုဆွဲမလဲအဲ့လိုစိတ်ဖို့သိဖို့လိုတယ်ကွကြားရလားအဲ့အမှန်သိတော့အမှားကြောက်တယ်နော်အဲ့တော့ခန္ဓာဖြစ်ကိုတကယ်ဉာဏ်နဲ့ဖို့လိုတယ်ကြားရလားဉာဏ်မနဲ့လို့သက်ကတိတိပြုတ်ပါမလားပြုတ်ဘူးကွဆဲလို့လည်းကြားတော့ဒေါသဖြစ်တယ်မတော်တော်တယ်မြင်လို့ဒေါသဖြစ်တယ်ကြားရလားအမှန်မြင်တော့အမှားကြောက်တယ်နော်အဲ့လိုစိတ်ပေါ်မကောင်းလားဒါမှတိမှပင်နေတာမတိပင်နေမှမလားတိအောင်ကြိုးစားကွကြားရလားကဲတခါမကြောက်ကြဘူးထက်မယ်ရှေးထိကြုံကကြီးကအဲ့ဒီခွက်လေးတွေရှေးခွက်6ခွက်တခွက်မှာအစိတ်သားလောက်ဆိုင်တဲ့ခွက်ရှေးကလည်းအကောင်းစားအထုပ်လေးတွေ6ထုပ်အနားမှာရေကလည်းတန်တန်ရှင်းရှင်းစုပ်တန်းနဲ့တရားနာပြိဿရှေးတင်ရှေးလေးတွေဖောက်ပြီးတော့ထဲတဲ့ခွက်တုံးရေရင်းနဲ့ဆက်ပြီးတော့စုပ်တန်းနဲ့မှုန်ပြီးတော့မဖြောရပြီဘူးလားအားလုံးပြီးပြီဆိုတော့ကစေဘောကိုတင်ထားလိုက်နော်တရားနာပြိဿတဘာတွေမြင်လဲလို့မေးရင်ဘယ်လိုဖြေပေးမလဲရှေးကိုမြင်တယ်ကဲတခါပြန်ပြီးတော့ရှေ့မှာပိတ်ကားကြီးရှိတယ်နော်အဲ့ဒီပိတ်ကားပေါ်မှာရှေးစစ်ချပြီးခါမှရှေးစစ်ကြရအယုတ်ခင်လို့ဆိုတဲ့အတိုင်းလေးလေးသားကောင်းရှေးကလည်းကောင်းကောင်းဓာတ်ပုံရဲ့ပြီးတဲ့ကဲ့သို့တစ်ဖက်ကနိုင်ငံကျော်စက်လည်းမင်းသမီးပုံတစ်ဖက်ကနိုင်ငံကျော်စက်လည်းမင်းသားလေးပုံမော့အဲ့ဒါလိုခြေလဲလိုက်တဲ့အခါမှာအမျိုးသမီးတွေကမင်းသားလေးမြင်တဲ့အခါလောဘတဏ္ဍာမဖြစ်ဘူးလားအမျိုးသားလေးတွေကမိမိနဲ့လောဘတဏ္ဍာမဖြစ်ဘူးလားသမုဒယသစ္စာကွယ်နော်စဉ်းစားဖို့မကောင်းလားအဲ့ဒါအမျိုးသမီးလေးမြင်တာအမျိုးသားလေးမြင်တော့လောဘတဏ္ဍာပေါ့တကယ်အမြင်ခံအရှုခံကမင်းသမီးလားဆေးလားဆေးပါမင်းသားလားဆေးလားဆေးပါဆေးလို့မြင်တဲ့ပုဂ္ဂိုလ်လောဘဖြစ်ပါမလားဖြစ်ပါအမှန်သိတော့အမှားမကြောက်လားအဲ့ဒါစိတ်ပုံလို့တယ်နော်အဲ့ဒါသူနေတဲ့စုပ်တန်လေးတွေနဲ့ပြန်ပြီးတော့မှစုပ်ပြီးရဲ့အဲ့ဒါသူရောင်ုံခြေထားတဲ့ခွက်တွေကိုသူ့ခွက်ကိုယ်ခွက်ထည့်လိုက်တာပေါ့ပြန်ပြီးတော့ထည့်တာခွက်ထည့်ကြတော့ငိုမူလအတိုင်းဘာတွေမြင်လဲလို့မေးခါဘလို့ဖြေပေးမလဲရှေးကိုမြင်တဲ့အခါမင်းသမီးတွေ့သေးရလားမင်းသားကတွေ့ရလားတကယ်တွေ့တဲ့ကမင်းသမီးလားရှေးလားမင်းသားလားရှေးလားတကယ်စီးကြတော့ကရှေးလားအစင်းတက်လားရှေးလားအစင်းတက်လားအစင်းတက်လို့လေ့လာဖို့လိုတယ်နော်တဲ့အစင်းကယူပက်ခန္ဓာချောင်းတဲ့ညစ်တဲ့ရေမြုပ်ကြီးတဲ့သို့လို့မဟုတ်ဘူးလားအဲ့လိုလေ့လာဖို့မကောင်းလားအဲ့ဒါယူပက်ခန္ဓာအစင်းပက်ခန္ဓာဖောက်ပြန်ပြီးတော့မပြည့်တော့ပြည့်ရင်နိစ္စလားအနိစ္စအနိစ္စလက္ခဏာဒုက္ခသစ္စာဒုက္ခလက္ခဏာဒုက္ခသစ္စာအနတ္တလက္ခဏာဒုက္ခသစ္စာလို့မဟုတ်ဘူးလားဟုတ်ပါဘူးကဲရှင်းတာကလွယ်လို့တွေ့သေးရဲ့တွေ့ပါဘူးရှင်းတာတဲ့တရားလားရှင်းတဲ့တရားရှင်းတယ်လို့အမှန်သိကအဲ့ဒီခန္ဓာပေါ်လူချင်းတင့်တဲ့တဏှာလာအောင်မလားအမှန်သိတော့အမှားမပြောက်လားအဲ့ဒါလွယ်ချစ်တယ်ကွနော်သိမှပင်လည်းမသိပင်နေမှာမလားသိအောင်ကြိုးစားခန္ဓာသိဖို့လိုတယ်နော်သစ္စာသိဖို့လိုတယ်နော်ပရိစ္ဆသုတ်ပဲကြောင်းကျိုးသိဖို့လိုတယ်အဲ့တော့မရသေးတဲ့ပုဂ္ဂိုလ်ရလေအောင်
ရပြီးသားပုဂ္ဂိုလ်ရင်းကိစ္စပြီးအောင်သစ္စာဖွဲ့ဝေဒနာခန္ဓာဝေဒနာတရားပေါ်မှာအာသုဘယတ္တမင်းနေတဲ့လူချင်းမှုတည်တဲ့မှုဆွေလမှုကလောဘတဏှာဝိရိယသစ္စာဝေဒနာခန္ဓာတရားဤဖြစ်ခြင်းကဒုက္ခသစ္စာဒုက္ခသစ္စာဟုပိုင်းခြား၍ဒါကသမာဓိဋ္ဌိမေဃသစ္စာဝိရိယသစ္စာတိရာနှင့်နောက်ခန္ဓာမဟာရာဂနိရောဓသစ္စာတင်ညက်ခန္ဓာတရားပေါ်မှာအာသုဘယောက်ျားမိန်းမအနေနဲ့လူချင်းမှုတည်တဲ့မှုဆွေလမှုကလောဘတဏှာဝိရိယသစ္စာတင်ညက်ခန္ဓာတရားဤဖြစ်ခြင်းကဒုက္ခသစ္စာဟုပိုင်းခြား၍ဒီတာကသမာဓိဋ္ဌိမေဃသစ္စာဝိရိယသစ္စာတိရာနှင့်နောက်ခန္ဓာမဟာရာဂနိရောဓသစ္စာသင်္ခါရခန္ဓာတရားပေါ်မှာအာသုဘယောက်ျားမိန်းမအနေနဲ့လူချင်းမှုတည်တဲ့မှုဆွေလမှုကလောဘတဏှာဝိရိယသစ္စာဒီကရခန္ဓာတိဖြစ်ခြင်းကဒုက္ခသစ္စာဟုပိုင်းခြား၍တရားကသမာဓိဋ္ဌိမေဃသစ္စာဝိရိယသစ္စာတရားနှင့်နောက်ခန္ဓာမဟာရာဂနိရောဓသစ္စာဝိညာဉ်နဲ့ခန္ဓာတရားပေါ်မှာအာသုဘယောက်ျားမိန်းမအနေနဲ့လူချင်းမှုတည်တဲ့မှုဆွေလမှုကလောဘတဏှာဝိရိယသစ္စာဝိညာဉ်နဲ့ခန္ဓာတရားဤဖြစ်ခြင်းကဒုက္ခသစ္စာဟုပိုင်းခြား၍ဒီတာကသမာဓိဋ္ဌိမေဃသစ္စာဝိရိယသစ္စာတရားနှင့်နောက်ခန္ဓာမဟာရာဂနိရောဓသစ္စာဝိပက္ခန္ဓာတရားပေါ်မှာအာသုဘယောက်ျားမိန်းမအနေနဲ့လူချင်းမှုတည်တဲ့မှုဆွေလမှုကလောဘတဏှာဝိရိယသစ္စာဝိပက္ခန္ဓာတရားဤဖြစ်ခြင်းကဒုက္ခသစ္စာဟုပိုင်းခြား၍ဒီတာကသမာဓိဋ္ဌိမေဃသစ္စာဝိရိယသစ္စာတရားနှင့်နောက်ခန္ဓာမဟာရာဂနိရောဓသစ္စာသစ္စာ၄ပါးကိုသိမှသောတာပန်သစ္စာ၄ပါးသိမှသရဂံသစ္စာ၄ပါးသိမှအနာဂံသစ္စာ၄ပါးသိမှယန္တာနော်သစ္စာ၄ပါးကိုမသိရင်သောတာပန်ဖြစ်ပါမယ်ဖြစ်ပါဗျာသောတာပန်မဖြစ်ရင်ဘုရားယန္တာဖြစ်ပါမယ်ဖြစ်ပါဗျာသောတာပန်ကစတယ်ကြားလားမှန်ပါဗျာစီစစ်ဖို့မကောင်းလားကောင်းပါတယ်ဗျာကသစ္စာ၄ပါးကိုမသိတာဝိသ္စာခန္ဓာ၅ပါးကိုမသိတာဝိသ္စာခန္ဓာ၅ပါးတစ်ပါးပါးပေါ်မှာလူနဲ့တမတက်သွားလို့နှလုံးသွင်းမှားတာဝိသ္စာပါဗျာနှလုံးသွင်းမှားတော့လိုချင်တာဘလို့လဲမရရမနေဘူးလို့စွဲလန်းတာအဝိဇ္ဇာတဏှာဥပါဒံဤသုံးခုသစ္စာဖို့တော့ဘာသစ္စာလဲလူလားသမုဒယသစ္စာနတ်လားသမုဒယသစ္စာဗြဟ္မာလားသမုဒယသစ္စာသားတွေသမီးတွေလားသမုဒယသစ္စာသမုဒယသစ္စာနော်ဘလောက်ထင်ရှားတယ်လေကြားရလားသမုဒယသစ္စာလို့အမှန်သိတာသူငါလားမက်ကသစ္စာမက်ကသစ္စာကသိတယ်ကြားရလားသမုဒယအကြောင်းဖြစ်တာအကျိုးခန္ဓာမပေါ်ဘူးလို့ခန္ဓာရတဲ့ပုဂ္ဂိုလ်ခုတော့အိုနာသေးလွတ်ခဲ့ဟာသစ္စာလေချမ်းသာတဲ့တရားလားဆင်းတဲ့တရားရှင်းတဲ့တရားလို့အမှန်သိဖို့မလို့နော်ရှင်းတဲ့တရားလို့အမှန်သိနောက်တစ်ပံတေခန္ဓာမျိုးရချင်သေးရဲ့လက်ရှိခန္ဓာမတွေ့တာဘူးပေါ့မတွေ့တာတောင်းခန္ဓာတောင်းတာအောင်မလားအဲ့ဒါလွင်အခြေတည်ကွယ်နော်သိမှပင်တာမသိပင်နေပါမလားသိအောင်ကြိုးစားဒါကြောင့်ခန္ဓာဖွဲ့သစ္စာဖွဲ့ဆိုတာအရေးကြီးတဲ့တရားတွေနော်အဲ့ဒါသွားတဲ့လာတဲ့6တော်ရမှာခန္ဓာဖွဲ့ရမယ်နော်6တော်ရမှာသစ္စာဖွဲ့ရမယ်နော်အဲ့ဒါလွင်ချစ်ဒီပဲကြားလားအဲ့ဒါမသိမင်းတော့လုတ်ခင်လုတ်မရဘူးဟဲ့စဉ်းစားဖို့မကောင်းလားမကြည်ရသူကြားဖူးတတ်မယ်ရှေ့ဒီကြောကာကြီးကတိုင်းဒီအုပ်ချုပ်တဲ့ရှင်မြေကြီးတော်လေခါစားသွားတယ်မြေစီလည်းလက်မှားပြီးတော့မှ
era singa to dwara ya kingကိုပေါက်သွားတယ်အဲ့ဒီရာခင်းမှလည်းအခါလည်းကသူ့ကိုသူ့ချမ်းကိုချမ်းစောင့်ရှောက်ကြတာအဲ့ဒီနေ့တော့အမျိုးသမီးလေးတယောက်တည်းလူရှိတဲ့ဆိုလာတော့တာအဲ့ဒီမြစ်စီလမ်းမှာတဲ့ရှင်မင်းကြီးကရောက်တော့အနားမှာရေရှိရမဆာပါလို့မတောင်းဘူးလားတောင်းပါဗျာမြစ်စီလမ်းမှာက3ရက်4ကြာသွားပြီနော်အစာကပြက်ရေကငဲ့ကိုကွယ်မှန်ပါဗျာဥယျာဉ်တဲ့နဲ့ရေမယူခဲ့ဘူးပေါ့နော်ကျန်ရီ3ဆောင်မဆိုပေးပါပေါ့သူတို့ဆိုလည်းပေးစမ်းကွာလို့မပြောရဘူးလားပြောပါဘူးရှေးကလည်းကြတော့ပကံခွေးအောင်လုပ်တဲ့လူတွေမမွေးသေးဘူးကွပကံလုပ်တဲ့လူတွေမမွေးသေးဘူးကြားလားနှီးတွေကိုရစ်ပြီးတော့မှတောင်းအဲ့ဒါတောင်းထဲမှာထစ်စားရတာအဲ့ဒါကောင်းလားဝါကြည်တော်လေးနဲ့တောက်ရတာနော်မှန်ပါဗျာအုံးမကကြတော့အုံတီမှုတ်တဲ့နဲ့ကြီးလို့ရတာပြောမှန်ပါဗျာအုံးမလို့ရပြီဘူးလားလို့ပါပါဗျာအဲ့ဒါနဲ့ဝါကြည်တော်လေးကခံနေကြအစိတ်သားလို့ဒီမှာပေါ့ကြည်မြင်ခိုးပြီးတော့မှကျွေးမိတန်းနဲ့ထွက်လာခဲ့တာအဲ့ဒါနဲ့ပြေးတော့ငက်ကလည်းငက်လားအစားတော့ကပြက်လာတော့သောက်တယ်သူ့စိတ်ထဲမှာအာရပါရငါရှင်မြင်ဖြစ်တာကြာလာပြီကြည်ရင်အဲ့တော့ကောင်းတယ်တခါမှမတော့မိဘူးပေါ့ငါ့ကိုစစ်တတ်တယ်ကြည်ရင်ကညက်နေသဘောပေါ့သူငက်ထားတော့မစင်စားဘူးကြားရတယ်ပြက်လာခဲ့တာမစင်စားဘူးစိတ်ကဖောက်ပြန်တော့နဲလို့ရောကသေကြံခင်းသိမ့်မယ်စိတ်ကူးမထည့်ဘူးလားကြံရကောင်းတာဟုတ်ကြံခင်းသိမ့်မယ်အမျိုးသမီးလည်းတယောက်တည်းကာယကံမြောင်းပြစ်မှားမယ်စိတ်ကူးမထည့်ဘူးလားအဲ့ဒါစိတ်ကူးထည့်တာကုသိုလ်လားအကုသိုလ်အကုသိုလ်ပါဗျာအကုသိုလ်နော်ကဲနောက်တစ်ပတ်ပြည့်စံကွာတော့တာအားမရဘူးပေါ့နောက်တစ်ပတ်တောင်းတော့ကြံခုတ်ပြီးတော့တစ်စစ်ပါမထွက်ကွာတပင်းကနှစ်ပင်းနှစ်ပင်းကသုံးပင်းရှစ်ကွာ10ပင်းထိစစ်ကွာတစ်စစ်ပါမထွက်တောင်းကထွက်ပါရကနေအခုဘာကြောင့်မထွက်တယ်လဲလို့မမေ့ရဘူးလားမေ့ရပါဘူးအမျိုးသမီးလည်းရိုးရိုးလေးတောသူကိုမပြောတတ်ဘူးတော့ရှေးကနေပြီးတော့မှမိပါတယ်ညာဘိုးကြီးဘွားကြီးတွေပြောတယ်ကြားမိတယ်တိုင်းပြည်အုပ်ချုပ်တဲ့မင်းများမင်းရဲ့တရား10ပါးတယ်မညီညွတ်ရင်မိုးခေါင်လို့ကြားမိတယ်တဲ့သူကရှင်ပြေဖြစ်နေတာအဲ့လိုပြောတော့တာနော်သူကစဉ်းစားပြီးဟုတ်ပြီမှားမှန်းသိတော့တာပေါ့နော်မှားမှန်းသိတော့ကအကျိုးပြစ်တို့မပြောရဘူးလားအဲ့ဒါကမှကြံရအရသာကောင်းလန်းလို့ကြံခင်းတယ်သူတို့စိတ်ကူးမိတယ်မင်းပေါ်မှာလည်းကသူတို့စိတ်ကူးမိတယ်အဲ့တဲ့အပြစ်ကိုခွင့်လှတ်ပါလို့မပြောရဘူးလားပြောပါဘူးအခုလူတွေတယောက်တော့မှားတယ်ကအပြစ်ကိုခွင့်လှတ်ပါလို့မပြောဘူးလားပြောပါဘူးတာမန်လေးပြောတာကအခုမင်းပေါ်မှာကာယကံမြောက်ငါစိတ်ကူးတယ်အဲ့လိုလည်းစိတ်ကူးတယ်လို့သိတော့မပြောရဘူးလားပြောပါဘူးအခုသားတွေဖုံးထားတာမပြောဘူးမှားတာကိုခွင့်လှတ်ပါတယ်မှားတာကိုလည်းကြားလားမှားပုံလေးတော့စုံပြောမှာပါအဲ့ဒါစုံပြောတော့တာစုံပြောတော့ကအတင်မှားလာငါဘာသိမလဲတဲ့ကြားလားကဲခြီလွန်လေးလွန်ဟုတ်ကဲ့လားဟုတ်ပါဗျာသိပါမလားနှုတ်လွန်အာလွန်ကဟုတ်ကဲ့လားစိတ်ကမှားတာဖေသိမလဲသိရလားသိပါဗျာအမျိုးသမီးလည်းမသိဓာတ်ကသိတယ်ဟောကြရင်မထွေးဘူးဓာတ်ကမသိလားဟောလူကမသိဓာတ်ကသိတယ်ဗျာအဲ့ဒါကြရင်မထွေးတာကုသိုလ်လားအကုသိုလ်အကုသိုလ်ဓာတ်ကသိတယ်နော်လင်းလို့ရပါမလားဟဲ့လင်းအောင်စိတ်မကူးနဲ့အပေကမလွယ်ဘူးအပေကမလွယ်ဘူးစိတ်သာချအဲ့လိုစိတ်ပေါ်မကောင်းလားအဲ့ဒါနဲ့အကျိုးပြည့်တယ်ပြောပြီးတော့မှားမဲ့ကြည့်တော့မတောင်းပန်ဘူးလားတောင်းပန်တယ်ကိုမှားတယ်လို့တောင်းပန်ရတာအခုတော့အပြည့်ရှိတာလေးခွင့်လိုက်ပါတော့ဒါကသူ့အပြည့်တာဘာလို့မသိဖဲဘောသိအောင်ပြောမှာပေါ့ကွာသာမကျအကျိုးပြည့်တယ်ပြောမှာခွင့်လွှတ်လို့ရတာကဲစိတ်ပေါ်မကောင်းလားအဲ့ဒါနဲ့အဲ့ကျမှန်ကန်တဲ့အတိုင်းပြောတော့ကအတင်မှားတာငါမသိတဲ့သို့တော်လည်းခွင့်လွှတ်ပါလေနော်နောက်တကံပြန်ပြီးတော့ပေးကြောင်းတော့မတောင်းဘူးလားခုတ်တော့ထွေးလာခဲ့တော့တာကွယ်တော့မှားတော့ကအကုသိုလ်ကြံထွေးခဲ့လားကဲမှားမဲ့ပြီးတော့ပြန်တောင်းမှတော့ကကုသိုလ်တော့မဟုတ်ဘူးလားကြံထွေးမလားကြံရဥမာပြုပြီးတော့ကိုလုတ်တဲ့စီပွားရေးကိုလုတ်တဲ့အတီးသီးတွေအကုသိုလ်ဆင်းရဲတရားစိတ်ဆိုးတာကုသိုလ်လားအကုသိုလ်စိတ်မဆိုးတာအကုသိုလ်လားကုသိုလ်
စဉ်းစားနော်လောဘဒေါသမောဟဆိုတာအကုသိုလ်တရားတွေကွယ်နော်အဲ့လိုလေ့လာဖို့မကောင်းလားပြီးမှပင်နေတာကွယ်ကြားလားအဲ့ဒါဖဲပေါ်မှာလေလို့စိတ်ပေါ်မကောင်းလားခြူရတာယူပဲခန္ဓာတရားပေါ်မှာကြံအနေနဲ့စားခြင်းမှုတောက်ခြင်းမှုဆွဲလန်းမှုကလောဘတဏှာသမုဒယသစ္စာကဲလောဘတဏှာသမုဒယသစ္စာအကြောင်းဖြင့်အကျိုးခန္ဓာမရဘူးလားခန္ဓာရတဲ့ပုဂ္ဂိုလ်အိုနာသေးလွတ်ခဲ့လားအာသစ္စာလေသမုဒယဒုက္ခလို့မောဘူးလားဘယ်တော့များထင်ရှားတယ်လဲနော်ဒါသမုဒယအကြောင်းဖြင့်အကျိုးခန္ဓာမရလားခန္ဓာရအိုနာသေးလွတ်ခဲ့လားအာသစ္စာလေဒုက္ခသစ္စာအဲ့လိုလေ့လာဖို့မကောင်းလားခြုံရတာယူပဲခန္ဓာတရားဤဖြစ်ချင်းပြစ်ချင်းကဘာသစ္စာလဲဒုက္ခသစ္စာဒုက္ခသစ္စာလို့ပိုင်းခြားလို့သိတာကတမ္မာဒိဋ္ဌိမေဃသစ္စာသမုဒယသစ္စာသိတာနဲ့နောက်ခန္ဓာမလားနော်သစ္စာလေးပါးတစိုးပဲကြားလားပေသစ္စာကသမုဒယဒုက္ခပိုင်သစ္စာကမေဃနိရောဓလို့မောမလားအဲ့လိုစိတ်သိပုံမကောင်းလားအဲ့ဒါထိတိမဲ့သဘောပေါက်ဖို့လိုတယ်နော်စဉ်းစားနှလုံးသွင်းမှားလို့ဖြစ်တာကွာကြားလားနှလုံးသွင်းမှန်တော့မေဃနိရောဓမဖြစ်ဘူးလားမှားတော့သမုဒယကြောင့်ဒုက္ခမှန်တော့မေဃနိရောဓအဲ့လိုလေ့လာဖို့မကောင်းလားကဲတခါပြန်ပြီးတော့မှရှေ့ကဥဒ္ဒရာလူလင်တဲ့တထေသားတိက္ကသိုလ်တိုက်ပြီးမှကြောင်းထားတာတိက္ကသိုလ်ပြင်ကြောင်းထားတာဒါကြောင့်လို့ပညာချွင်ပညာတော်ဆုံးအချွမ်းဆုံးဒီတာပါမောကဆရာကြီးနေမကောင်းတော့သူဝင်ပြီးတော့ပြရတယ်နော်ဇာတိတာလည်းကောင်းပညာကလည်းကောင်းဆရာကြီးကချက်တာပေါ့ဆရာကြီးကိစ္စဝိဇ္ဇာရှိတဲ့ကသူဝင်ပြီးတော့ပြရတယ်မပြဘူးလားဟဲ့ပြရတယ်အဲ့တော့ဥဒ္ဒရာလူလင်အင်တန်ပညာကောင်းတဲ့ဇာတိတာကောင်းတဲ့တဲ့ပြီးမှကြော်ကြနေတာပေါ့ကြော်ကြရတော့အမက်ကြီးကလည်းဖြစ်တရားသူကြီးကလည်းဖြစ်သူသတင်းကြားတော့တာကိုယ်ရင်လာစုံစမ်းနေကြားလားအကဲခတ်တယ်ခတ်တော့သဘောကျသွားပြီအနာကိုတိုးတိုးလေးဥဒ္ဒရာလူလင်ဥမာသမီးချိုးလေးတယောက်ဖြစ်တယ်မင်္ဂလာလေးထပ်ပေးပါမပြောရဘူးလားဥရဲ့ကြီးစုတင်လို့မဆုံးဘူးတဲ့နော်တိုးတော့သေဘွားမှာသူဘလူပဲစကူးမထည့်ဘူးပေါ့ဘယ်ဘလူပဲစကူးမထည့်ဘူးဆိုတော့ကဟောကအမက်ကြီးမှာသူ့စိတ်ထဲမှာအောင့်တဲ့မဖြစ်ဘူးလားဟမ်စဉ်းစားကွယ်အာကတတဲ့ဒီအောင့်တဲ့သဘောမကြတော့ဘူးကြားလားအဲ့လိုပြန်တော့တာပြန်တာနဲ့အဲ့ဒီကမှဘွဲ့လွန်ရပြီးတော့ကျောင်းကထွက်လာခဲ့တာထွက်တဲ့ကမှအစိုးရဝန်ထမ်းလည်းမလို့မိဘထားခဲ့တဲ့ပစ္စည်းကလည်းသုံးလို့မကုန်ပဲကိုရဲ့မရွာမှာတာယိကိစ္စနာယိကိစ္စကိုလုံးဝရဝိဇ္ဇာကုသိုလ်တွေဆောင်ရွက်ပေးတယ်နော်မပေးဘူးလားဟဲ့ဆောင်ရွက်ပေးတယ်အဲ့ဒါနဲ့တနေ့တစ်နေ့ကြာတော့ပညာဣတိယရှင်သာရိပုတ္တရာစွန့်ကန်ကြွတော့အဲ့ဒီကတရားလေးတစ်လုံးတိုးလိုက်နှလုံးတိုးလိုက်ပေါ့အဲ့ဒါနဲ့နိဗ္ဗာန်ကကြားဘူးတော့နားပါတရားစတန်ဝင်ကဖြည့်ပြီးတော့အရှင်သာရိပုတ္တရာတော့ကိုပါတော့တာကြောင်းကိုရောက်တော့တက္ကန့်စီပြီးတော့တယ်ကြားလားတက္ကန့်စီပြီးတော့ခန္ဓာတို့အာနာတို့တက်တို့သစ္စာတို့ပြိဿတို့ပဲတရားတွေမသိရဘူးလားအဲ့ဒါသိပြီးတော့ညာတာပညာနဲ့ပိုင်းခြားတယ်တိနာနဲ့ပိုင်းခြားတယ်ပါဏပိုင်းခြားလို့သိပြီဆိုတဲ့ကတနှစ်နဲ့6လကြာတဲ့ခါမှာဆရာဖြစ်တဲ့ရှင်သာရိပုတ္တရာနေထိုင်မကောင်းဘူးဆရာတွေဆေဝါတတ်တာရှာမယ်ဆိုတော့ကျောင်းတော်မှာခတ်စောတာအခွင့်အရေးယူကျောင်းတော်မှာမျက်နှာသိတဲ့ကျောင်းတော်မျက်နှာမသိဘဲနဲ့မြို့ပြင်ကြမှာသိမယ်ဆိုပြီးခါမှအဲ့ဒီပါဆွမ်းကန်စောကြီးထွက်သွားတယ်မြို့ပြင်ရောက်တဲ့ခါကျတော့ကံမောင်ရောက်ကိုတပည့်ကိုတင်းကန်တဲ့ဆင်မျက်နှာတက်တာပေါ့အဲ့ဒီမှာတော့ခိုးမြောက်ကအိမ်တိမ်မှာတိပြီးတော့ခိုးရတော့တာကိုလင်းအားကြီးပေါ့နော်အေးရှင်ကတခိုးမဲ့ပြီးတော့ထားလိုက်တော့တာကြားလားလက်တစ်ခါကျတော့ခိုးတဲ့တခိုးမြောက်ကကြာရင်တို့ကိုမိချေဆိုပြီးတော့မှသူ့လေးမှာပါတဲ့ဗန္ဒာဖြစ်စုကိုဥဒ္ဒတာမနဲ့တပိတ်ထဲထည့်ပြီးတော့အရွက်ပြရတော့တာပစ္စည်းရှင်ကအရောက်ဥဒ္ဒတာမနဲ့ကရေးမျက်နှာတက်တော့အတိမပြည့်တော့ကံရရှိပစ္စည်းမြင်တော့တာဖရာလာအောက်မိတာဖွဲ့ထွေးမှာတောင်းမှန်းသိတယ်လက်ခဲရှားလားအစားလုံးကတော့သူတော်ကောင်းမောဖရာလာအောင်ဖွဲ့ထွေးမှာတောင်းမှန်းပစ္စည်းမြင်တော့ကလူတော့ခိုးလို့ထင်တော့တာဗောခေါ်သွားတော့တာကြားလားသူ
သူခိုးတာဟုတ်ကဲ့လားဟုတ်သူခိုးတာမဟုတ်ဘူးနော်ခိုးတာတစ်တွေကမရှိပစ္စည်းကတွေ့နေပြီမပြေးတော့ကံရရှိတဲ့ကြားလားကာမဝိပါကတ္တငရဲကိုအပဝက်ကိုအမြဲကွယ်နော်တရားသူကြီးရှိပို့တရားသူသူ့ကိုမြင်တဲ့ကမစစ်စစ်ဘူးကားစဉ်တည်းလှမ်းမြန်ကစားတွေအမိန့်ချတာအာနာသနဲ့လှမ်းမြန်ကစားတာကားစဉ်ကတွေးချုံစီတာပေါ့ကွာတွေးချုံစီနေတယ်အဲကျောင်းတော်ကအပေါင်းဝဖြစ်တဲ့တာမဏေတွေယဟန်တွေကမြဲစွာဖျားသွားတိုင်ရဆောက်ကြတယ်ကြားရလားကဲတော်မှာဖျားကဲတော်မှာဥဒ္ဒတန်တပည့်တော်တို့ရှေ့တင်ထွက်သွားတာတိမှမတရားပြည့်နှိမ့်ဆက်တာပါဗျာလို့မလျှောက်ဘူးလားဘုရားကအာယုံပြုတ်ပြီးတော့ကြည့်လိုက်တာပေါ့နော်ငါဖျားလည်းမတတ်နိုင်ဘူးတဲ့ကြားလားငါဖျားမယ်တိုင်မှဝိပါကတ္တငါဘွားခြားတော့က तू ကနှိမ့်ဆက်ခဲ့တာဒီလေကဲငရဲပါဝတ်ကိုအမြဲတော့မဟုတ်ဘူးလားကဲအလှည့်ကြတော့မနှွေ့ရဘူးတဲ့ကွယ်နော်ငရဲပါဝတ်ကိုအမြဲမဟုတ်လားကဲအဲ့တဲ့ဝတ်ကမှီတော့တာတဲ့ကြားလားအဲ့ဒါနဲ့အာနာသနဲ့နှားတဲ့အခါမျက်စံဖျားကြွသွားတယ်ဥဒ္ဒတမီအတိတ်သီလကိုစစ်ဆေးလားစစ်ဆေးပါတယ်ဗျာဘယ်လိုနေလဲဟဲ့တပည့်တော်သီလအင်မတန်စင်ကြယ်တယ်တဲ့ကြားငါဖျားလည်းသိတယ်တဲ့နော်အခုမင်းဖြစ်နေတဲ့ကိစ္စ၅ပါးခြားတော့မင်းပြုခဲ့တဲ့အမှုတွေအခုမှပေါ်တော့တာအလိုလိုဖြစ်တာလားအကြောင်းကြောင့်ကြိုးတရားပေါ်ကဲအလိုလိုဖြစ်တာမဟုတ်ဘူးနော်သူနှိမ့်စစ်ခဲ့တာတွေတွေ့တော့မှီတော့တာပေါ့ကွငရဲပဝတ်ကိုအမြဲတော့မဟုတ်ဘူးလားလွဲ့ခင်လားမလွဲ့ဘူးကွနော်အဲ့ဒါလည်းမြတ်စွာဘုရားခုနကဥဒ္ဒတာနေအဲ့ဒါငရဲပဝတ်ကိုအမြဲအဲ့တော့အတင့်ကိုနှိမ့်စစ်တဲ့အာနာတတော်မေတ္တာမပြည့်နဲ့အမိန့်ချတဲ့တရားသူကြီးကိုမေတ္တာမပြည့်နဲ့ပစ္စည်းရှင်နဲ့မေတ္တာမပြည့်နဲ့မကြာကဝိပါကဝတ်ကျွေးကြည်လိုက်နဲ့ကြားလားမေတ္တာမပြည့်နေတယ်နော်ကိုယ်ကိုထောက်တယ်လှမ်းနဲ့ထိုးတော့ကွာမေတ္တာမထားနိုင်ဘူးထားနိုင်ဘူးထားနိုင်မယ်မရှိဘူးကွာကြားလားကဲမေတ္တာထားမယ်တဲ့နော်ဘာကြောင့်မေတ္တာလဲကိုပြုခဲ့တာလွတ်ပါမလားအဲ့ဒါတော့အကျိုးပြကိုကြည့်တော့အကြောင်းရှိတော့အကျိုးတရားတွေပေါ်တယ်ဆိုတော့ကမေတ္တာတွေမဖြစ်နိုင်ဘူးလားဟဲ့အဲ့ဒါတော့မေတ္တာထားရမယ်ကွယ်နော်အဲ့ဒါနဲ့မကြာခင်ပြီးပြီးတော့မှဘယ်လိုတွေပြေးခဲ့တာလဲတော့ကိုယ်တာနာစိတ်မနာခြင်းနေအခုလျှံပြန်ထုတ်ခံတာကြအလိုလေးအမဲလေးမဟုတ်ဘူးလားဟဲ့အော်နေတာဥက္ကတာမဏီလားဝေဒနာပါဗျာထင်တော့ဥက္ကတာမဏီလို့မထင်ဘူးလားထင်ပါဗျာအော်နေတာဝေဒနာကွယ်လွတ်ကြလားဟာဝေဒနာကိုယ်တာနာစိတ်မနာခြင်းနဲ့နော်အကြောင်းကျိုးသိတဲ့အတွက်ကဲဒေါသဖြစ်သေးရလားဒေါသမဖြစ်လွတ်ပါပြီကဟေးဒေါသပြောနိဗ္ဗာန်မဟုတ်ဘူးလားဒေါသပြောနေဒေါသကမဖြစ်တော့ဖြစ်ခွင့်မရတော့ဘူးနော်အကျိုးပြုတ်ကိုသိတာကိုအဲ့လိုစိတ်သိပေါ်မကောင်းလားအဲ့ဒီမကြခဝိပါကဝကကြည်တော့တာခန္ဓာပုဂ္ဂိုလ်လှည့်ပြီးတော့နားတယ်ကျင်တယ်ကြိုက်တယ်ကြိုက်တယ်ပူတယ်အေးတယ်ရတယ်ရန်တယ်လို့တရားထိုင်တဲ့အခါမှာပြဘူးလားပြပါဗျာရှင်းစစ်တော့ရတာလားဖောက်ပြန်ဖောက်ပြန်ကျင်တာလားဖောက်ပြန်ဖောက်ပြန်ကြိုက်တာလားဖောက်ပြန်ဖောက်ပြန်အောင့်တာလားဖောက်ပြန်ဖောက်ပြန်မူတာလားဖောက်ပြန်ဖောက်ပြန်ကဲဖောက်ပြန်တာနော်ဖောက်ပြန်တဲ့သဘောနဲ့သိတဲ့သဘောကလို့တခြားရှိသေးရဲ့လားရှိပါဘူးရူပတိတိရူပံဖောက်ပြန်ပြီးတော့မပြည့်လားအဲ့လိုစိတ်သေးပေါ်မကောင်းလားကဲသူတွေငါတွေဟုတ်ကြလားစဉ်းစားနော်ကဲဖောက်ပြန်ပြီးတော့ပြည့်တယ်ဆိုတော့ကဝေဒနာတွေ့ရလားမရှိတာတွေ့မရှိပါဘူးရုပ်တရားကြီးတွေ့ရလားမရှိတာတွေ့မရှိပါဘူးဝေဒနာကနံတရားနော်ဖောက်ပြန်တာကရုပ်တရားနော်နည်းနှစ်ပါးပေါ့ကဲအဲ့လိုစိတ်သေးပေါ်မကောင်းလားထိထိလက်လာဖို့လိုတယ်နော်အဲ့ဒါဆိုတော့ဒေါသစိတ်တွေဖြစ်သေးရလားဖြစ်ခွင့်မရဘူးပဲနော်အဲကြောင့်နာတယ်ကျင်တယ်ကြက်တယ်ခဲတယ်ခံစားလားလူလားဝေဒနာဥက္ကရတာမဏေလားဝေဒနာဝေဒနာလို့သိတော့ကငါပါသိရလားဒိဋ္ဌိမပြုတ်လားဝေဒနာခံစားပြီးတော့မပြည့်လားပြည့်နိစ္စလားအနိစ္စအနိစ္စမမြဲချင်းတဲ့ချမ်းသာတဲ့တရားလားရှင်းတဲ့တရားရှင်းတဲ့တရားကိုဒုက္ခလို့ခေါ်မလားဒုက္ခဒုက္ခတရားကိုပင်သူရှိရလားတဲ့တော်လူတို့လက်ကလားအကျက်တော့ပါရလားအနတ္တလို့မဟုတ်ဘူးလားကဲအနိစ္စဒုက္ခအနတ္တနော်အဲ့လိုစိတ်သိပေါ်မကောင်းလား
လို့ဆိုအနိစ္စတရားနဲ့နည်းဦးနဲ့ပိုင်းခြားဖို့မလို့လားဒုက္ခတရားနဲ့နည်းဦးနဲ့ပိုင်းခြားဖို့မလို့လားအနတ္တတရားနဲ့နည်းဦးနဲ့ပိုင်းခြားဖို့မလို့လားတိရဏပရိညာစဉ်းစားဖို့မကောင်းလားနေရုပ်ကိုတွေ့တော့ကဥဒ္ဒတာနေတွေ့ရလားပုဂ္ဂိုလ်တ attva တွေတွေ့ရလားတွေ့တာနေရုပ်ပဲတွေ့တယ်နော်ညာတပရိညာကဲလူစေတိတိနတ်စေတိတိမပြောဘူးလားအနိစ္စဒုက္ခအနတ္တဆွလို့တော့ဖြစ်ပြီလို့မဟုတ်ဘူးလားအာသစ္စာချဲတာတဲ့တရားလားရှင်းနေပြန်ရှင်းတယ်လို့အမှန်သိတာရတာဘုရားဉာဏ်မောရှင်းတယ်ကလို့တခြားတွေ့သေးရတယ်ဒါအမှန်သိတာရတာဘုရားဉာဏ်နော်ဒုတိယကြိုးစားကြည့်တော့ဖြစ်ပြီပဲမတွေ့လားအာသစ္စာဒုတိယကြတော့အတိဉာဏ်ကယဉ်ပြီးတော့လာတော့ခန္ဓာကလွတ်ခြင်းနဲ့စိတ်တွေမပေါ်လားခန္ဓာကကြွက်ခြင်းနဲ့စိတ်တွေမပေါ်လားနိဗ္ဗိန္ဒဉာဏ်လို့မဟုတ်ဘူးလားပြေမုံကြီးဝဲပြီနော်အပြောဆိုအနေထိုင်တဲ့ခါတိုင်းနဲ့တူရလားသိမ့်မွေ့လာတော့တာနော်ကဲဘလောက်များအားရကြကောင်းတယ်လေကြားလားတတိယစိတ်ကြိုးစားကြည့်ဖြစ်ဖြစ်ပဲမပြေအာသစ္စာနဲ့ချီစကောင်းဆုံးတကိုယ်လုံးရှားခြင်းလို့ရှားဒုက္ခဆိုတဲ့တရားအဖြားတစ်ထောက်သာများတွေ့လားအဖြားတစ်ထောက်သာပါဒုက္ခမတွေ့တာရှိလို့လားမရှိလို့မရှိရင်ဒုက္ခအတီးလို့မပိုင်းခြားလားပိုင်းခြားလိုက်တဲ့တစ်ချိန်သမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝသီလမေခင်၃ပါးမဝင်လားရှုဉဏ်၅ပါးနဲ့ပေါင်းတော့၈ပါးမပြည့်လား၈ပါးပြည့်တဲ့ခြင်းခန္ဓာ၅ပါးတွေ့သေးရလားဖြစ်ဖြစ်ကတွေ့သေးရလားလောကုတ္တရာလို့မောလားသောတာပတ္တိမေသောတာပတ္တိဖို့ဘာလီပေတာလဲစိတ်သိပေါ်မကောင်းလားဒိဋ္ဌိဝိသိကိစ္စဆိုတာအနုတ္တကိရိတာမပယ်လားဒိဋ္ဌိဝိသိကိစ္စအနုတ္တကိရိတာပယ်တော့ပရိယုဋ္ဌာနမနောကံလာသေးရလားမနောကံဝိတ္တကမကာယကံဝစီကံလာသေးရလားမလာရင်အပယ်သွားတဲ့ကံနေမကုန်လားအပယ်ခန္ဓာဇမသိလားပါဟနာပရိညာလို့မောဘူးလားညာတပရိညာတိနာပရိညာပါဏပရိညာဤဉာဏ်သုံးဉာဏ်ရတဲ့ပုဂ္ဂိုလ်အနာမတက်ကတန္တရာကစကိုပြုကြတဲ့အကုသိုလ်ကံကြောအနန္တကပ္ပပထွေနေကြီးနဲ့အမျှဖြစ်တဲ့အကုသိုလ်ကံအကျိုးပေးခွင့်ရသေးရလားအကုန်လုံးဟောဒီကံဖြစ်မသွားလားဤနေရာရောက်ကြိုးစားအထုတ်ကြနော်ဥဒ္ဒတာမရိကတိတ်တိမခံလားအဲ့ဒါမိဘကရတော့သွားတဲ့ကသောတာပတ္တိမေသောတာပတ္တိပုတ္တရာဂမိမေတရာမိဖို့အနာဂါမိမေအနာဂါအထက်ဓမ္မအထက်ရဲကိစ္စပြီးတော့ပရိတိုင်မိတာပက်တာရလာပြဇန်နဲ့မြတ်စွာဘုရားကြောင့်ကြွလာခဲ့လို့ဒါကွကြားရလားအကြောင်းရှိတော့ကြိုးရတယ်မပေါ်လားဟဲ့ဒါခန္ဓာကိုညံလှည့်ဖို့လိုတယ်နော်အဲ့လိုလေ့လာဖို့မကောင်းလားကဲထိစေခန္ဓာကဖြစ်ပြဘာသစ္စာတိတာကတိတာကနောက်ခန္ဓာမလားကိစ္စကအကွက်ဖဏကွက်ရှိတာကွက်လည်းဖဏပါငါလေးလီဤရှစ်သွဲကိုဒီမာယဓမ္မာနုဓမ္မပရိပတ္တိယဤလောကုတ္တရာတရားဘုပ္ပအားလျော်သောရှင်ဝပฏิပတ်ဖြင့်ဗုဒ္ဓံမြတ်စွာဘုရားကိုဥစေမိဒုက္ခသစ္စာသိတဲ့ဉာဏ်ဖြင့်ဥဇောပါ၏အရှင်ဘုရားဣမယဓမ္မာနုဓမ္မပရိပတ္တိယဒီလောကုတ္တရာတရားဘုပ္ပအားလျော်သောရှင်ဝပฏิပတ်ဖြင့်ဓမ္မတရားတော်မြတ်ကိုဥစေမိဒုက္ခသစ္စာသိတဲ့ဉာဏ်ဖြင့်ဥဇောပါ၏အရှင်ဘုရားဣမယဓမ္မာနုဓမ္မပရိပတ္တိယဒီလောကုတ္တရာတရားဘုပ္ပအားလျော်သောရှင်ဝပฏิပတ်ဖြင့်တန်ခံတန်ဃာတော်အရှင်မြတ်ကိုဥစေမိဒုက္ခသစ္စာသိတဲ့ဉာဏ်ဖြင့်ဥဇောပါ၏အရှင်ဘုရားဣ
ဤကဲ့သို့ပြုလုပ်အပ်သောဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်အဋိဌံကုသိုလ်ပါရမီကုသိုလ်ဝိပဿနာမဟာကုသိုလ်တို့၏အကျိုးအားကြောင့်ခန္ဓာ၅ပါးယုတ်နံတရားတို့၏မဖြစ်ဝေစွာချုပ်ငြိမ်းရပါလို၏အရှင်ဘုရားသောကုသိုလ်၏အကျိုးကိုလေးမိခင်ဖခင်ကျေးဇူးရှင်တို့အား၎င်းနမတကသန္တရာမစ၍တော်ဆက်ကြဘူးသောမိခင်ဖခင်ကျေးဇူးရှင်အပေါင်းတို့အား၎င်းအာစရိယာနိစ္စဆရာသမားတို့အား၎င်းဤမာတံရိတ္တနိစ္စတရားနာစီဝေတုကြွားရောက်လာကြကုန်သောတရားနာပရိသတ်တို့အား၎င်းရေမြေတနည်းပြည့်ရှင်မင်းတို့အား၎င်းအယေတနည်းယမမင်းတို့အား၎င်းဟိုဆောင်နဲ့အိမ်ဆောင်နဲ့ကျောင်းဆောင်နဲ့ဓမ္မယုံဆောင်နဲ့ဘုံမစိုးနဲ့ယုတ်ခစိုးနဲ့အာကာတစိုးနဲ့တော်ဆောင်နဲ့တောင်းဆောင်နဲ့ရွာဆောင်နဲ့မျိုးဆောင်နဲ့သာသနာတော်ဆောင်နဲ့စတုလောကပါဠနာမည်ကြီးမှစ၍31ဘုံကျင်လေကြကုန်သောဝေနေယဒုက္ခိတဒုက္ခိတတတ္တဝါအပေါင်းတို့အားမာစီယာမအာမြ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 ပြေဝေပါကုန်၏အာမြရာကြသည်ဖြစ်၍ကိုယ်စိတ်နှဖျားကျမ်းမာချမ်းသာလောအစ္ဆန္ဒကလုံးတဝတိဤဝကြပြီလျင်ဒီတော်ကောင်းတရားကျိုးစားပွားများအာထုတ်နှံလွယ်ကြသည်ဖြစ်စေဤတော်မြတ်ဘာကုန်လောအာဤတော်